နှစ်တရာပြည့်နိုင်ငံတကာမျိုးသမီးများနေ့အခမ်းအနားပွဲတစ်ခုကိုရန်ကုန်မြို့ဗဟန်းမြို့နယ်ရွှေကုန်းတိုင်းလမ်းမှာရှိတဲ့တော်ဝင်နှင်းစီခမ်းမမှာမတ်လ12ရက်နေ့ကကျင်းပပြုလုပ်ခဲ့ပါတယ်။ဒီခမ်းနားကို NGO ဂျန်နာအဖွဲ့၊သင်္ကားအဖွဲ့အစည်း၊မျိုးသမီးအဖွဲ့များကွန်ရက်မြန်မာနဲ့မျိုးသမီးများအားကာဝယ်စောင့်ရှောက်ရေးပညာရေးဆိုင်ရာလုပ်ငန်းအဖွဲ့တို့မှပူးပေါင်းကျင်းပတာဖြစ်ပြီးမျိုးသမီးဆိုင်ရာအဖွဲ့အစည်းတီးတီးနဲ့စိတ်ပါဝင်စားတဲ့ပြည်သူလူထုအယောက်300ခန့်တက်ရောက်ခဲ့ကြပါတယ်။အဲ့ဒီခန္ဓာကိုမတက်ရောက်နိုင်တဲ့လူထုကောင်းဆောင်တောင်အောင်ဆန်းစုကြည်ကဗီဒီယိုရုပ်သံဖိုင်ကိုပေးပို့ပြီးနှုတ်ခွန်းဆက်စကားပြောကြားခဲ့ပါတယ်။နိုင်ငံတကာအမျိုးသမီးများနေမှာမြန်မာနိုင်ငံကအမျိုးသမီးအဖွဲ့အစည်းအများနဲ့ဒီလိုဗီဒီယိုနဲ့တဆင့်ဆက်သွယ်နိုင်တဲ့အတွက်ဝမ်းသာပါတယ်။ဒီနှစ်အမျိုးသမီးများနေ့အတွက်ကိုအမျိုးသမီးငယ်များရဲ့ခန္ဓာကိုအထူးမင်းမောင်းထိုးတာလည်းသင့်တော်ပါတယ်။ဘာဖြစ်လို့လဲဆိုတော့အမျိုးသမီးငယ်များဟာကျမတို့နိုင်ငံရဲ့အနာဂတ်မှာပါဝင်ရမယ့်လူငယ်တွေကဒီစိတ်တစ်ပိုင်းပါပဲလူငယ်တွေတဲ့ကဒီစိတ်တစ်ပိုင်းပေါ့နော်အဲ့တော့ကျမတို့အနာဂတ်ကိုရှေ့ရှုတယ်ဆိုတာဟာဒီနိုင်ငံအတွက်အင်တာမတ်လိုအပ်တဲ့အရာတစ်ခုဖြစ်ပါတယ်အခမ်းအနားမှာ NGO ဂျန်နာအဖွဲ့စီမံကိန်းမန်နေဂျာဒေါ်မေမေပြုံးမှအမျိုးသမီးသူရပိုင်ခွင့်ခွင့်ရေးတွေနဲ့ပတ်သက်ပြီးတက်ရောက်လာသူတွေကိုပြောကြားခဲ့ပါတယ်ရှင်းလို့အစမ်းလည်းရှင်းနေပြီကတော့ပါလို့ကျမတို့ရဲ့အဆန်းတွေကဖောင်းနေကြံကြံမှာဖြစ်ပါတယ်။ကျမတို့အားလုံးကကျိုးစားတော့တာစေရှောင်းမှာဖို့လို့ပါတယ်။ဒါမှသာကျမတို့ရောက်တဲ့ဘာနိုင်ကိုကြောက်မှာဖြစ်ပါတယ်။ဒါကြောင့်မို့ကျမတို့အားလုံးမျိုးကြီးများပဲကျိုးစားတော့ဆောင်တယ်ဖို့ဖြစ်ပါတယ်။ပြည်တွင်းမှာရှိတဲ့မျိုးသမီးအဖွဲ့အစည်းတွေနဲ့ NGO အဖွဲ့အစည်းတွေကလည်းတိုင်းရင်းသားရိုးရာဝေးထည်တွေနဲ့အသုံးဆောင်ပစ္စည်းတွေကိုဒီပွဲမှာခင်းကျင်းပြသရောင်းချခဲ့ကြပါတယ်။မြန်မာပြည်ရဲ့လူငယ်များကပြည်ဆိုင်ရာမျိုးသမီးများနဲ့ကိုပြပရတဲ့အတွက်ကျမတို့ရဲ့အတော်မှမင်းပုံမှန်ရောင်းရပါရင်ဖြစ်ပါတယ်မက်ရှလာရှိရနေ့ကကြာရောက်တဲ့နှစ်တရာပြည့်နိုင်ငံတကာအမျိုးသမီးများနေ့ကိုနေပြည်တော်မှာကျင်းပခဲ့ပြီးအခုရန်ကုန်မှာတော့မက်လာ12ရက်နေ့မှာကျင်းပခဲ့တာဖြစ်ပါတယ်ခန္ဓာနဲ့အလုံးဒီပွဲကိုတက်ရောက်တာတော့တော်တော်မဟုတ်ဘူးနှစ်တရာပြည့်နိုင်ငံတကာအမျိုးသမီးများနေ့ဆောင်မုတ်ကတော့မျိုးသမီးတွေအစဉ်ပြေကောင်းမွန်တဲ့အလုပ်တွေလုပ်နိုင်ဖို့ညီများတဲ့ပညာသင်ကြားခွင့်လေ့ကျင့်မှုရရှိခွင့်သိပ္ပံနဲ့နည်းပညာသင်ကြားခွင့်ရရှိခွင့်တို့ပဲဖြစ်ပါတယ်ခင်ဗျာအနာဂတ်ရဆက်တဲ့မျိုးသမီးနေလေးများကိုလည်းပြုစုပြေးထောင်နှက်ဝဲခွင့်နဲ့တာလေးတွေဖြောက်ဖို့တိုက်တွန်းလိုက်ပါတယ်